เยโนเนရှိပါစေဘရာယဝေနလာရှိပါစေတာလုကာရီထားတော်ချန်တုစကားဒီဘုရားရှင်ပရောရှာဘုန်းတော်ဘုန်းတော်ရှိပါစေတာလုကာခန်းကြီး6ခန်းငယ်29နှင့်4 38 ठी ဖာချပါမယ်ရန်သူကိုချေရမည်အကြောင်းငါဤတရားကိုကြားနာကြားတော်တင်တို့အာငါဆိုသည်ပါ သင်တို့ရဲ့ရန်သူများကိုချစ်ကြလော့သင်တို့ကိုမုန်းတီသောသူတို့အားကောင်းချီးပြုကြလော့သင်တို့ကိုကျိန်ဆဲသောသူတို့အားကောင်းခြင်းမင်္ဂလာပေးကြလော့သင်တို့ကိုစော်ကားသောသူတို့အတွက်မြင့်တာပို့ကြလော့ပိပါတစ်ဖက်ကိုရိုက်သောသူအားအချားတစ်ဖက်ကိုလဲလှဲ့၍ပေးအောင်နော် တေဥယံကိုသိမ်းယူသောသူအားသင်အင်းကြီးကိုယူရန်မတားမြင်သည်သင်္ထမတောင်းခံသောသူအားပေးကမ်းတော့သင်္ထမယူသောသောဥစ္စာပစ္စည်းကိုလည်းပြန်၍မတောင်းနှင့်လူတို့သည်တင်းတို့၌ပြုစေလိုသည့်အတိုင်းတင်းတို့သည်လည်းသူတော်အားကိုပြုချင်တော့တင်းတို့သည်မိမိအာ चित्त တော်သူများကိုသာ ချစ်ကြပါလင်မြည်သည့်အချိုးခံစားရမည်နိအပြည့်ရှိသူများပင်လင်မိမိကိုချစ်တော်သူများအားချစ်ကြသည်မဟုတ်လောသင်တို့သည်မိမိတို့အားကောင်းကျိုးပြုတော်သူများကိုသာကောင်းကျိုးပြုကြပါလင်မြည်သည့်အချိုးကိုခံစားကြရပါမည်နိအပြည့်ရှိသောသူများပင်လင်ဤသူပြုကြ၏သင်တို့သည် ပြန်လေပိစမိဟုမျော်လင့်သူများကိုကိုသာလင်ချင်းကားပါလင်မြည်သည့်အကျိုးခံစားရမြည်သည်အပြည့်ရှိသူများအပင်လင်တူညီသောပမာဏကိုပြန်လေရရှိရန်အပြစ်သားများကိုချင်းကားကြ၏တို့ရတွင်သင်တို့မှုကာသင်တို့ဤယန္တုများကိုချစ်တော့သူတို့ကိုကောင်းကျိုးပြုကြတော့ ပြယာမိဟုမပြောလင့်ပဲချေးငါကြွာလို့သင်တို့ရရှိမည် සු လားသည်ကြီးမားလိမ့်မည်သင်တို့သည်လည်းမြင့်ဆုံးသောအရှင်၏သားသမီးများဖြစ်လာကြမည်အကြောင်းမှာကိုတော်သည်ခြေဆုမတိတတ်သောသူများနှင့်တကိုယ်ကောင်းဆန်သူများကိုပင်တနာတတ်၏သင်တို့ဤဖက်မှီတော်သည်တနာကျင်နာတော်မူသည်ဤသူ သင်တို့သည်လည်းသနာကျင်နာခြင်းရှိကြလောသူတို့ဘာဤအမှုကိုစင်ရင်ဆုံးဖြတ်ခြင်းမပြုကြနှင့်တို့ဖြစ်ရင်သင်တို့သည်လည်းစင်ရင်ဆုံးဖြတ်ခြင်းခံရလိမ့်မည်မဟုတ်အပြစ်တင်ရှုတ်ချခြင်းကိုမပြုကြနှင့်သင်တို့သည်လည်းပြစ်တင်ရှုတ်ချခြင်းကိုခံရလိမ့်မည်မဟုတ်အပြစ်ကိုခွင်လိုလော့သင်တို့သည်လည်းပြမှခွင်လိုခြင်းခံရလိမ့်မည် ပေးကံကြလို့ထူခါစင်းတို့လည်းပေးကံကြလိမ့်မည်သင်တို့ဤအိတ်ပြည့်ရှံသွားသည့်ထုခါဖိနေထိုးသိဲ့လျက်ပေးကံခြင်းခံရလိမ့်မည်ဤဒီကာယေຊုသခင်မွေးမြတ်တော်ဧဝံဂေလိတရားတော်ပြည်သည်ကိုခရစ်တော်သခင်ကတော်ရှာသန့်စင်ပါစေကျွန်တော်တို့တွင်သမာဓိ တရားတော်တို့ဒီမုံကရောရှင်ရဲ့နှုတ်တော်ထွက်စကားရော파자ထောက်ရှုတဲ့အခါကြောင့်ရောကတခါတလေကျွန်တော်တို့ပြောလေပြောတာရှိတဲ့ဇကာပါလဲဆိုတော့ကစံစာရောနားလေဖို့ခက်တယ်နော်ပြောတဲ့ဇကာတွေကနားလေဖို့နားလေလို့မရဘူးဆိုတဲ့ပြောတဲ့အံလေးတွေကျွန်တော်တို့ကြားဘူးကြမှာတကယ်တော့လည်းပဲနားလေရခက်တာတော့မဟုတ်ဘူး ခက်တာကဘာလဲဆိုတော့ကလှုပ်ဖို့ခက်တာစေတမားချမ်းသာရဲ့တွន់တင်ချက်ညွန်ကြချက်ကိုအကောင့်ထဲပေါ်လှူဆောင်ရမှာခက်တာနားလေနားလေတယ်လှူဆောင်ဖို့ခက်တာတစ်ခုပဲဖြစ်တယ်ဘာဖြစ်လို့လှူဆောင်ဖို့ခက်တယ်လဲဆိုတော့ကဒီစေတမားချမ်းသာရဲ့လမ်းညွမှုနဲ့လှုပ်ခိုင်းတဲ့ຢာတွေဟာဖြစ်ရင်လူရဲ့ခွန်အားနဲ့လူရဲ့ဒီ ရှိတဲ့တနိုင်ချင်းနဲ့ကြော်လွန်ပြီးတဲ့နောက်ကြီးမားတဲ့အတွက်ကြောင့်ကျွန်တော်တို့ဟာလှုပ်ရကန်ရတာเนาะသမားချမ်းသာတိုင်ညွန်ကြားတဲ့အတိုင်အသက်တာရှင်သန်ရတာခက်တဲ့သဘောလေးတွေရှိတယ်။သူ့လိုရာကတော့မိမိရဲ့လူတစ်ယောက်ရဲ့ခွန်အားနဲ့သမားချမ်းသာကိုရှင်သန်လို့ခက်တယ်။ဘယ်လိုပြောထားတယ်လဲဆိုတော့ we do not need more will power အတွင်းအားနဲ့လူရဲ့အတွင်းအားနဲ့မရဘူးလူရဲ့အပြင်းအားနဲ့လည်းပဲမရဘူးတမန်ကျမ်းစာကိုရှင်တန်တယ်ဆိုတော့ဘာလိုတယ်လဲဆိုတော့ we do not need more will power but we need God's power ဘုရားသခင်ရဲ့အားလိုတယ်ကိုယ့်ရဲ့အားနဲ့ကိုယ်ရှင်တန်လို့ကခက်တယ်တမန်ကျမ်းစာဒီအတွက်ကြောင့် ပြာဒခင်အာပါမပြာဒခင်ကျေးဇူးတော်ပါမတမားကျန်းစာကိုဒီအရှင်းတန်မှုလွက်ကူတယ်ပေါ့ညွန်ကြားတဲ့အတိုင်းထားပါတော့ဒီနေ့ဈာနာခဲ့ရတဲ့အင်္ဂလိချန်စာမှာရံသူကိုချစ်ဖို့ဆိုတာတမားကျန်းစာကတော့ပြောထားတယ်နားတော့လဲတယ်ရံသူကိုချစ်တယ်ဆိုတာဘာလဲတကယ်တမ်းလက်တွေ့ရံသူကိုချစ်ရမယ်ဆိုတဲ့အခါမှာကို့ရှိတဲ့စွန်းအင်စွန်းအားနဲ့ นะศีตราเมตตาเน่ใส้กางนလုံးกางเน่ยันသူโกจิตโพซร่าเลมเน่โกแค่เดตบาะร่อชิดตลอดไอ้เนี่ยมาเราอติเลตคุกแทยามากโกเลล้วโลเมียอูโกอินโกอาโกซ้อยินเน่เมียอูဒီเนี่ยมาพยายามจีมาสู่ตองอามพญาเยเจซูรอเน่ปองส่ะมาตาเล่พญาเยเจซูรอเน่หลุ่ส่งมาตาเล่ဓာไรโกหลุ่ส่งในมาผิด မောင်တီတဲ့သူတွေကိုကောင်းကျိုးပြုရမယ်တဲ့ဒါလည်းပဲလွယ်ကူတဲ့ကိစ္စတော့မဟုတ်ဘူးကိုယ်မုန်းတဲ့လူတွေအနာတောင်ကိုမကအချင်းချင်းရှောင်ချင်တော့တာလေသူရဲ့သဘောတဘာဝဒီတိုင်းပဲသူသူကိုကိုပဲကိုယ်မုန်းတဲ့လူတယောက်ရှင်းနေပြီးဆိုတော့ခက်လန်းလန်းနေရတာကောင်းကျိုးပဲခက်ဝဲဝဲနေရလေကောင်းလေပေါ့လေဝဲလေကောင်းလေဆိုတော့စိတ်သာရွှင်သာဆိုးတော့ကဒီမားရဲ့တန်းစာရဲ့တွင်တင်ကြကိုယ်မုန်းတဲ့သူတွေသူ့ကိုကောင်းကျိုးပြုရမယ်တစ်ခါကုညီရမယ်ပေါ့ အဲ့လိုမျိုးတွေရတယ်ပဲလွယ်ကူတော့ကိစ္စတော့မဟုတ်ဘူးလူတယောက်အနေနဲ့သူ့ရဲ့ဒီအင်အားအနေနဲ့ဒါဒါဖခင်ရဲ့အင်အားလူပဲဖခင်ရဲ့ကျေးဇူးတော့လူတယ်ဆိုတော့ချိန်ဆတဲ့သူကိုကောင်းကြီးပြေးရမယ်ကိုယ်ချိန်ဆနေတဲ့သူကောင်းကြီးပြေးတယ်ပဲထအောင်စိတ်သေးကနေအဲဒီចန်းစာကទွန်သိသိတွဲကြောင်ကောင်းကြီးပြေးတယ်ကိုယ်ချိန်ဆနေတဲ့သူစိတ်ထဲမှာတော့ကောင်းကြီးသာပြေးရတယ်စိတ်ကငား ကောင်းကြီးပေးတာဆန်းဆောင်ပေးတာလားဆိုတာကိုကူအဲ့လိုတောင်မှထင်မိတတ်တယ်တခါတလေကြမ်းစာကကောင်းကြီးပေးပါဆိုလို့တာပေးတာတော့ငါစိတ်ပါကိုပါနဲ့ပေးသလားဆိုတာလည်းပဲသိပြီးတော့เนาะပြန်စဉ်းစားတဲ့အခါကျတော့ရေရွသားသားပြောရမင်းဆိုလို့ရှင်။ဟောကောင်းကြီးပေးပါဆိုလို့တာပေးတာပေါ့စိတ်တရတော့သိပေးလို့ရတဲ့အနေထားလေးတစ်ခုဖြစ်တတ်တယ်ပေါ့เนาะအဲ့ဒါဟာပါလဲကိုလှုပ်လို့သိလူသားတယောက်အနေနဲ့ အားနေတဲ့လူသားတယောက် ਨੇ ဒီကိစ္စတွေကိုအကောင့်ထဲပေါဖို့မလွယ်ဘူးဆိုတာပြောတာသူအတွက်ကြောင်းအကောင့်ထဲမဖော်လို့လည်းမဖြစ်ဘူးမလုပ်လို့လည်းမရဘူးဆိုတဲ့အခါကျတော့ဖခင်ကြီးမှာ Jesus ရောခွန်အားတောင်းခံပါဂျန်သူကိုချစ်နိုင်ဖို့အတွက်ကိုရောရှင်တပြည့်တော်ဘူးလုံလောက်တဲ့လိုအပ်တဲ့ Jesus ခွန်အားပြေတော်ဘာမောင့်တည်တဲ့သူတွေကိုကောင်းချိုပြုနိုင်ဖို့အတွက်ကိုရောရှင်ရဲ့အင်အား Jesus လုပ်ရဲပြေတော်မူပါပေါ့ ကျင့်စေတဲ့သူကိုကောင်းကြီးမင်္ဂလာပေးဖို့အတွက်တပြည့်တော့ကိုရရှင်ထာမကျေစုခွန်အားလိုတယ်။စော်ကားတဲ့သူတွေကိုမြေတာပိုးဖို့ဆိုရလေပဲကိုရရှင်ရဲ့ထာမကျေစုတော့လိုတယ်။သင်ရဲ့ပါတဲ့ဖေကိုရိုက်လို့ရှင်နောက်ပါတဲ့ဖေလည်းပေးလိုက်ပါဆိုရလေပဲနော်လွယ်ရောမလွယ်ဘူးပေါ့လေ။တိတ်လည်းပဲမတွေ့ဘူးနော်။ချမ်းသာရောတော့ပြောထားတယ်ပေါ့။ သင်ပါတ <No? S 2> ဲ့ပြੂရိုက်တဲ့သူကမင်းပါတဲ့ဖက်ကိုပြေးလိုက်ပါအောင်ဆိုတာတကယ်ပြတ္တိကလက်တွေ့ကြကြလေးเนาะစေတကယ်ကိုច័ន្ទសាររយទុនទិន ਤੇ အတိုင်စိတ်တာလေးဒီစိတ်တာလေးနေချရစိတ်တာလေးပါတဲ့ဖက်ကိုနောက်တဲ့ဖက်ကိုပြန်ပြေးရှင်တဲ့စိတ်တာလေးရက်ရော်ရော်နဲ့အဲ့រဟာမျိုးလည်းမလွယ်ကူတဲ့ဟာတော့မဟုတ်ဘူးတာမန်လူတယောက်အနေနဲ့အ widetilde အတွက်ကြောင့် ကျွန်တော်ဘာလို့ဆူလိုတာလဲဆိုတော့ကဒါတွေအလုံးဟာနားရှိတို့ကြားရတယ်နော်လုတ်ဖို့လဲဒီ policy น้ําလဲတာတော့မဟုတ်ဘူးน้ําလဲတယ်တိုးတော့လုတ်ဖို့တွေ့ခဲ့တယ် we do not we cannot do with man's power လူရဲ့အာပါဝါနဲ့လုတ်လို့မရဘူး we cannot do with will power အတွင်းအာနဲ့လုတ်လို့မရဘူး we can do only with god's power ဖျာသခင်ရဲ့အားနဲ့သာလှုပ်ဖို့ရှိတယ်ဒီအတွက်ကြောင့်ဖျာသခင်ရဲ့အားအမြဲတမ်းရရှိဖို့အတွက်အာစီဆင်ရလမ်းကြောင်းကျေးဇူးတော်စီဆင်ရလမ်းကြောင်းကိုတော့ကျွန်တော်ခဏခဏပြောတယ်မပိတ်စေနဲ့အမြဲတမ်းလိုအပ်လေရှိတယ်ကျွန်တော်တို့ရေဟာနေ့တိုင်းဖြန့်သုံးနေတဲ့အခါကြောင့်ရေလာတဲ့ pipe ကြီးဟာ ပိတ်နေမယ်ဆိုလို့ရှင်အရေးအကြောင်းကြလို့ရှင်သမင်းချဲ့မယ်ဟင်းချဲ့မယ်ဆိုရင်ရေဖြွင့်လို့မလာရင်ပြဿနာတက်တယ်။ဒီဟာဒါတာတဲ့ပုတ်ကြီးマーတဲ့ပြဿနာ။ကျေးဇူးတော်စီစင်ရလမ်းကြောင်းကြီးဟာပိတ်ဆို့နေမယ်ဆိုလို့ရှင်နေစဉ်လိုအပ်တဲ့ကျေးဇူးတော်တွေဟာမရရှိတော့အနေထား။ဒါကြောင့်ကျေးဇူးတော်လမ်းကြောင်းအပိတ်မခံနဲ့။ကျေးဇူးတော်လမ်းကြောင်းကျေးဇူးတော်စီစင်ရလမ်းကြောင်းကိုပိတ်ဆို့တတ်တဲ့အပြစ်တွေ မလုံးပြီးအောင်လုံးပြီးရင်လည်းပဲချက်ချင်းအခွင့်တောင်းပါချက်ချင်းတောင်းတာယူလိုက်နော် sorry ပါခွင့်လွန်တော်မူပါဆက်သည်ဖြင့်ပြရှင့်ကိုခွင့်လွန်ချင်းတောင်းခံလိုက်ဒါချေစုတော့စစ်စင်ရလမ်းကြောင်းရှစ်မှတည်းကျေစုတော့လုံလောက်မှာဖြစ်တယ်နောက်တစ်ချက်ကဒီတန်လူကာခိုင်း6ခန်းငယ်30နဲ့1မှာကျွန်တော်တို့ကြားဘူးတယ်နော်အာဘရန်ဒီဘောပေါ့ဒီ သူရာဇံဒတော်မြေများလိုက်ကျင့်တဲ့ចံပိုက်လေးဖြစ်ပါလူတို့သည်တင်တို့ကိုပြုစေလိုသည့်အတိုင်းတင်တို့သည်သူတပွားကိုပြုကြလောကိုကိုမြေရန်ဒီចံပိုက်လေးနဲ့တတိပေးပြတဲ့နောက်ယဟန္တာဖြစ်သွားတဲ့လူတွေရှိတယ်သူများတင်တို့ကိုပြုစေလိုသည့်အတိုင်းတင်တို့သည်သူတပွားကိုပြုကြလောကိုချင်းစာတရားပေါ့လေသူတပွားတင်တို့ဘာပြုစေခြင်းတလဲ နော်အဲ့ဒါကိုယ်ကိုရိုးရိုးသားသားပြန်မေးချီသူများငါ့ကိုဒီလိုပြုဆွေးရှင်သောဆန္ဒငါ့စီမှာရှိလို့ရှင်ငါလည်းပဲသူများကိုအဲ့ဒါလို့ပြန်ပြုပါမယ်နော်ကိုယ်ကိုကောင်းကျိုးပြုတဲ့သူတွေကိုပဲကိုယ်ကကောင်းကျိုးပြန်ပြုမယ်ဆိုလို့ရှင်ကိုယ်ကခရိယံမပီသဘူးလို့ပြောလို့ရတယ်ပေါ့ခရိယံဆိုတဲ့နေရာမှာဒါတစ်ချက်ကြော်လွန်တဲ့ ကြလုံးကြင့်ပြည်တောင်လို့ရမယ်လူကိုယ့်ကိုကောင်းကျိုးပြုသည်ဖြစ်စေမပြုသည်ဖြစ်စေအားလုံးတော့လူတွေပေါ်မှာတူညီတော့မြင့်တာတရားတွေထားရှိရမယ်ကိုယ့်ကိုကောင်းကျိုးမပြုတဲ့သူတောင်မှပဲเนาะကျေစွပြုရမယ်စသည်ဖြင့်ရန်သူကိုချရမယ်ပြောထားတာဘူးကိုယ့်ကိုကောင်းကျိုးပြုတဲ့သူတွေကိုပဲကိုကပြန်ကောင်းကျိုးပြုမယ်ဆိုလို့ရှင်ဘာထူးမှလည်းလို့ပြောကျွန်တော်ကလူထူးလေးတွေဖြစ်အောင်နည်းနည်းထူးချားတဲ့ တူလေးရေပြာဒါကြောင့်ကျွန်တော်တို့ဟာလောကအလင်းဖြစ်ပါလို့ကိုရရှင်ကခဏခဏကျွန်တော်တို့စာရဲမှာပြောထား။သူများတွေထူးကြပါသူများတွေမင်းတို့ကိုကြည့်ခြင်းအဖြစ်အာအတူယူစရာကောင်းလိုက်တာ။ तू ပြောတဲ့ဇာတ်ရည်နူးညံ့တိမ်မွေလိုက်တာ။ तू ဟာဘယ်ဟာပါလဲ။တို့ရဲ့အနေတိုင်းသည်အမတန်ရင်ကျစ်တိမ်မွေဇာတိတမြင်မာလိုက်တာ။ तू ဟာဘယ်ဟာပါလဲ။အဲ့ဒါလေးနဲ့သူများတွေကစပြသခင်စုကိုသိတာ။ မင်းနဲ့ရှောက်ဩစရာမလိုငါဘာဘူးဗာလဲနဖူးပေါ်မှာစာရန်ထိုးစရာလဲမလိုပိုးရိပ်ထိရောက်ဆူရတ်တဲ့နော်လမ်းပြချင်းဟာအဲ့လိုကိုယ့်ရဲ့အပြူမူလေးတွေကိုယ့်ရဲ့ထားတဲ့စိတ်တက်လေးတွေကိုယ့်ရဲ့ပြောဆိုတာလေးတွေနော်ကိုယ့်ရဲ့မေတ္တာတရားတီးခန့်ခြင်းတွေဒါတွေအလုံးကိုမြင်သာထင်သာနဲ့မြီးဆန်းဘူးတဲ့လူတွေဟာတဖြည်းဖြည်းနဲ့မေးလာမဲ့မိကုံးကဘာလဲဆိုတော့ ဟာသူအပေးရလေသူအပေးပါတာကိုယ်ကြွယ်တာဘယ်ဖျားအူကိုယ်ကြွယ်တာလေအဲ့ဒီမင်းကုလေးနေနေစုံစမ်းလာဒါကြောင့်မာတရဇာတ်သူများပြောတဲ့ကိုနေရပြောသလိုပေါ့ငါဟာသခင်စုတော့မဟုတ်ဘူးသို့တော့ခင်စူးနဲ့တူအောင်စ조사နေတဲ့သူပဲဖြစ်နေပါတယ်တူ့ကိုထင်တာသခင်စုလို့ထင်တာကျွန်တော်တို့တကယ်လို့များကျွန်တော်တို့လည်းအဲ့လိုမျိုးမှာပေါ့ကိုအလုပ်လုပ်တဲ့ company နော်ကိုရှိနေတဲ့ community အဖွဲ့အစည်းမှာနော် 知တဲ့လူอ่ะนึกโค้ดดีไซน์เนี่ยบอกเลยเมียนတွေ့เด็กคำมาซีเเด้มาถาบาะตอดเด็กคำซุเซออลองนี่ซุสเป้บานนี่ยาวอันเลยมุลาหูตโลร้องอ่ะกูรอเติบไม่ชิดอูไอ่ส่งซั้นจีนสร่อไอ้ละเมอะซเป้บานนี่ตีตีหลู่ซเป้ตีซเป้บานนี่หลาวยาวเน่หลู่เน่หูซเป้บานยาวเน่หลู่เน่ไม่ตุบาหลาเบลหลู่ดิเลยดิหลู่ดิหาเบ้ละมาป่อเนาะ เจ้าหน่าดัษแบ่แม่โหอ่ะลูกนี่ยောင်းหน่าซะเบ่บ้างมั้ยซิสเตอร์ยောင်းหน่าแหละซะเบ่บ้างมั้ยตลอดลูกတွေอ่ะဈေးတဲ့อ่ะลูกတွေอ่ะမီးပါဟောลูกတွေเนี่ยမတူပါလားဆိုဘယ်မှာလဲမင်းတော့อ่ะဘယ်อ่ะလဲမင်းစပယ်ဖန်းလားอ่าကျွန်တော်တို့ကျွန်မအဲကျွန်မတို့ကတော့ဟိုသီလရှင်လိအလောင်းနေပါဆေးဖရန်စစ်ဆာဗီယသီလရှင်အလောင်းနေပါဟာဆေးဖရန်စစ်ဆာဗီယဆိုဘာလဲမိကုန်းကတခုခုတခုပြီတခုဆက်လာတယ်အဲ့တူပေါ့နော် အဲ့လိုပဲလူကကွင်းဆက်ကွင်းဆက်နဲ့မေးလာလူကသူ့ရဲ့စူဇန်းမှုလေးတွေကအဲ့လိုပဲနော်လူတစ်ယောက်ဟောကားလမ်းပေါ်မှာပေါ့ရဲမူလေးနေတယ်ဒါတည်းမေးခွန်းပဲလာတာဟာဒီကောင်ဘူအိပေရော啊လေဟာဒီကောင်ဘလူးသားသမီးလေဟာဒီကောင်ဘဲဘာသာကိုယ်ွယ်လေအဲ့လိုပဲမေးပါနော်တဖြည်းဖြည်းနဲ့ကျွန်တော်တို့ရဲ့ဥဆောင်လမ်းပြမှုဟာဒီကောင် और देखो रो क्रियं ဖြစ်มาပဲသူရင်ပါမှာ क्रूस တံကြီးဆွဲတာဟောလေဘင်းမှာလည်းစိတ်ပတိနဲ့ခรียนတော့ဖြစ်มาပဲအဲ့လိုမေးမှပေါ့ကိုယ့်ရဲ့အပေါ်ပြင်ထင်ရှားရမှဒီကိုအင်းဆုံးကြည့်ပြီးတော့ဆချက်ဖွေတာဒါយ៉ាងကျွန်တော်တို့မှာလောကရဲ့အလင်းဆိုတာအဲ့ဒါပြအားလုံးဘုံကြီးတွေလည်းဒီတိုင်းတီလာရှင်လည်းဒီတိုင်းယဟန်တီလာရှင်ဘုံကြီး brother ဓမ္မဆရာလည်းဒီတိုင်းဟာတကယ်လေဓမ္မဆရာလားဟုတ်တယ် เออโหนี่อ่ะงาโหมาตื้อเลยปอไอ้ดุโลแลเมี้ยนเปี้ยมาปอโหนี่อ่ะโหมาพระชิกขุนี่น่ะตื้อเลยบอกเราว่าโหอ่ะตะชาใต้ไม่ซึนซะมันอะดีพงศ์ดาธรรมะปุ๊ดเลยดาคริสต์อย่างพงศ์นี้หรอล่ะเอ้ยโหนี่อ่ะงาโหนี่อ่ะมาตื้อเลยเอ้ยปอพระชิกขุนี่น่ะตื้อเลยบอกเราขึ้นมาปอสออะญาမျိုးนี้ดิปอสอว่าเมี้ยลามาทะพีๆเนี่ยกูเนี่ยเลุ่ส่งแจ้เลื้อจิ๊บอยู่ในนอกต่อจากตื่นโนดี သင်တို့ပြုစီလိုသည့်တိုင်သူတော်ဘာသ <clears> င <throat> ်တို့ကိုပြုကြတော့ဝန်တန်းနေအားလုံးလည်းဒီတိုင်းပဲဝန်တန်းနေအများကြီးရှိတယ်ကျွန်တော်တို့ကက်သလစ်ရအင်ဘတာနေရတာမြန်မာပြည်မှာဆိုတော့ company တခုမှာကက်သလစ်နေ50ယောက်လောက်ပဲရှိတယ်ကက်သလစ်ခရိန်ပါလားအလင်းပြပေးဖို့လူ50ယောက်ပဲရှိတာလူသာကျွန်တော်တို့မှာအများကြီးသတိထားဖို့เนาะနောက်ဆုံးချဲရောနောက်ဆုံးချဲပေါ့ချဲရောအများကြီးရှိတယ်ခုနဖတ်သွားရအောင်ပြန်ပြီးတော့နောက် ဒီတာလုကာခိုင်း6 29နဲ့38ကိုပြန်ပြေရတော့ဖှကြိပ်ပါထောက်စုကြိပ်ပါ။နောက်ဆုံးတစ်ချက်ပြောကြရင်တော့ပေကန်ကြတော့ပေကန်ကြလို့ရှိရင်ဒီဗာလဲတင်းအဲ့ပြည့်ရှန်သွားသည်ထိလှောက်ခဖိနေထိုးသိဲ့လေပေကန်ခြင်းခါရလိမ့်မယ်။အင်းကလှူဒန်းပေကန်လို့ရှိရင်တင်ဘယ်တော့မှပြန်ရမလဲဆိုတော့ကနော်ဒီမှာဖိနေထိုးသိဲ့လေနော် တဲ့အဲ့ရလပြည့်ရှံမပြည့်ရှံတာမကတိဘူးဖိပြီးရတဲ့တော့ထည့်ပေးဦးမှာပြည့်ရှံပြီတော့ဖိနေဒီမှာအဖိနေတာမဟုတ်ဖိထိုးသိပ်လေတင်ကိုပေးလိုက်ပါပြန်ကြလိုက်ပါအဲ့လိုဒါဆေးသာသုံးတန်းနဲ့ပေးကမ်းတာပြောတာပါအဲ့ဒီရေးပဲကြက်လေးထားပြီးတဲ့နောက်ပေးတာတော့မဟုတ်ဟိုထောင်းမြရဆွင့်ဆိုတဲ့ရေးပဲချင်မဟုတ်ဟောငါငါ တောင်များရမလားဆိုတရားကိုဆွန့်လိုက်ရအောင်ဆိုတဲ့ဟာမျိုးတော့မဟုတ်ပြန်ရသည်ဖြစ်စေမရသည်ဖြစ်စေစေတနာသုံးတန်ပြဋ္ဌာန်ပြီးမပေးခင်တည်းကလဲကြည်နူးနေတယ်ပေးနေတဲ့အခါမှာလဲကြည်နူးနေတယ်ပေးပြီးတဲ့လှူပြီးတဲ့အခါမှာလဲပျော်ရွှင်နေတယ်။မပေးတာပေးပြီးငါစိတ်စေတနာသုံးတန်ပြဋ္ဌာန်ပြီးပေးပြီးပြီးအင်မတန်ကြည်နူးတယ်။ပြန်ရတာရတာမရတာထိုးသိပြီပေးတာပဲဖြစ်စေပြေရှင်းအောင်ပေးပြီးပေးတာမပေးတာကောင်းလဲမရှိဘူး။ပေးပဲ။ လူသားမယ်ကုကြီ <laughs> းမယ်အဲ့ဒီလိုလူသားမယ်ဆိုလို့ရှင်ဘုရားသခင်ရဲ့ကြီးမားတော်တမယေးထားတယ်ကောင်းကြီးမင်္ဂလာနဲ့ခြေဆုခံစားမယ်ဆိုပြောထားပါတယ်ဒါကြောင့်ခရစ်ချန်သားကိုပြန်လဲပြတဲ့နောက်เนาะဖာချာစေခြင်းပါတယ်အများကြီးကြံပါသေးတယ်သူမျိုးကိုမဆုံးဖြတ်ဖို့တွေပါတယ်เนาะစသဖြင့်အလုံးဖျားရှင်သင်တို့ကိုကောင်းကြီးပေးပါစေလို့